มาอินดีเปียเปียเจ้าอย่างดีก็คริสเตียนเยไบโอโลจีชัปเตอร์วันเปียวเมตับลันบอดีเป็นเนี่ยพัฒน์ไปเราชิมจามเมพิชนัมบันนี่เนี่ยเปียวเมสโซลูชันพิชวันงานนี่เปียวมา20ที่ชิมเมแล้วปัจจุบันสมติยามาก็ parts of a plant เป็นจะเป็นเยสี่ปานิวติยามเมแล้วไปชิมเลยส่วนเย underground root system ยี่ที่ออกมาเป่าเนี่ยมีที่ชิมเม area shoot system ลีโพมาตุยาเยสี่ปานิชิมเมunderground root system มาဆိုလို့ရှိရင်မှာလို့ main root နဲ့ lateral root ဆိုပြီးတော့နှစ်ပိုင်းပြန်ခွဲထားတယ် main root ဆိုတာကကြတော့အပင်အခြေကအမြင့်အဲ့ဒီ main root ကနေမှာဘေးနားကိုအကိုင်းခက်လေးတွေဖြာထွက်လာတာကိုမှာတို့က lateral root လို့ခေါ်မယ် area shoot system ဆိုတာကကြတော့ဘာတွေပါမလဲဆိုရင် stem ပင်စီပါမယ်အဲ့ဒီပင်စီမှာဖြာထွက်နေတဲ့ branches အကိုင်းခက်လေးတွေပါမယ် leaf သေရွက်တွေပါမယ် flowers ပန်းပွင့်တွေပါမယ် fruits အသီးတွေပါမယ်vegetative organ ဆိုတာပါလေ reproductive organ ဆိုတာပါလေပေါ့နော် vegetative organ ဆိုတာကကြတော့အမတို့စားလို့ရတဲ့အပိုင်းတွေပေါ့နော်စားလို့ရတဲ့အပိုင်းတွေလူတွေအတွက်အကျိုးပြုတဲ့အပိုင်းတွေအပိုင်းလဲဆိုရင် roots နော်အမြစ်တွေရှိမယ် stems ပင်စည်ပါမယ် leaf အတိအရွက်တွေပါမယ်ပေါ့နော် fruits တွေလည်းပါတယ်နော်ဒီ vegetative organs တွေမှာပြီး reproductive organs ကကြတော့ပါလေဆိုမျိုးပွားပြီးတယ်စေပိုင်းနေမြို့ပွားရဲ့စေပိုင်းကြောင့်အဓိကတော့ flowers ပန်းဝင်နေရနေပြီးတော့မှအဓိကမြို့ပွားတယ်အော်တခုချင်းစီအကြောင်းပြောမယ်ဆိုရင်ပထမဆုံးက root အမြစ်ပေါ့အမြစ်ဒီ non green ပါလားသူကအစင်းရောင်မဟုတ်ဘဲနဲ့ရှိနေမယ်နော် usually grow beneath the surface of the soil ညာတော့အဖြစ်တော့မြေကြီးအောက်ထဲမှာပေါက်တယ်မြေကြီးအပေါ်မှာပေါက်တဲ့အမြစ်တွေလည်းရှိတယ်ဒါပေမဲ့ညာတော့အဖြစ်ကတော့မြေကြီးအောက်မှာအမြစ်တွေပေါက်တယ် very numerous root hairs နော်အမြစ်ပွားလေးတွေအမြစ်ပွားလေးတွေအများကြီးရှိတယ်ဒီမှာပုံလေးမှဆိုလဲတွေ့မှာပါဒါလေးတွေ root hairs လေးနော်အဲ့လို root hairs လေးအများကြီးရှိတယ်အဲ့ဒီ root hairs ကိုဘာလို့ခေါ်လဲဆိုရင် adjuvant absorbing organ of the root အဓိကအားဖြင့်စုပ်ယူပေးတဲ့အပိုင်းဒီအဲ့ဒီ root hairs လေးကစုပ်ယူပေးတာအော်နောက်တစ်ခုက stem stem ဆိုတာကကြတော့ပင်စီနော်ပင်စီဆိုတော့သူကဗာလဲဆိုရင် area part of the plant နော်လေပေါ်မှာတွေ့ရတဲ့စိတ်ပိုင်း produces branches and bear leaf flowers and fruits ဒီ stem ပင်စီကနေပြီးတော့မှ branches အပိုင်းခက်လေးတွေကြားထွက်လာတယ်နော်ပြီးလို့ရှိရင်သူ့မှာဗာရှိနေဆိုတော့ leaf တွေပါမယ်ပြီးလို့ရှိရင်ပန်းပွင့်တဲ့အပင်ဆိုလို့ရှိရင်အမလေးလေးပါမယ်ပင်အသေးသေးလေးဒီပင်ဆိုလို့ရှိရင်အသေးသေးသေးမယ်ပေါ့အဲ့ stem ကနေပြီးတော့မှထွက်လာတာအဲ့တော့အဲ့ပင်စီရဲ့အစိတ်ပိုင်းမှာဘာတွေပါလဲဆိုရင် node ဆိုတာပါတယ်ပြီးရင်အဲ့ node နှစ်ခုကြားထဲက inter node ဆိုတာပါတယ်ပြီးရင်သစ်ရွက်ပါမယ်နော်သစ်ရွက်သစ်ရွက်ဟောပေါ့သစ်ရွက်နဲ့ဒီ stem နဲ့ကြားထဲကဒီ angle လေးနော်တောက်ယိုလေးအဲ့လေးဥမာတော့ excel လို့ခေါ်တယ် excel ရှိမယ်အဲ့ excel ထဲမှာတွေ့ရတယ်အဖူလေး axillary pad ရှိမယ်ဒီ tip က apical pad เนาะအဲ့လိုရှိမယ်အဲ့တော့တစ်ခုချင်းစီကြောင်းရှိမယ်ဆိုလို့ရှိရင် node ဆိုတာပါလေ the point on a stem from which a leaf develop เนาะဒီတည့်ရွက်ထွက်တဲ့နေရာလေးကိုငါတို့က node လို့ခေါ်လိုက်တာအဲ့တော့ inter node ဆိုတာပါလေ the region between two successive nodes ကလေးရရှိတဲ့ node နှစ်ခုရဲ့ကြားရရဟာလေးကိုငါတို့က inter node လို့ခေါ်တယ် axil ဆိုတာကပါလေဆိုလို့ရှိရင် the upper angle between leaves and stem ဒီတည့်ရွက်နဲ့ပင်စီနဲ့ဈာရမှာဖြစ်နေတဲ့ angle လေးနော်အပ angle လေးအပေါ် angle လေးအဲ့ဒါလေးကိုမှတော့ excel လို့ခေါ်တယ်နောက်တစ်ခုက axillary or lateral buds အဲ့ဒါကြောင့်ခုန exam မှာတွေ့ရတဲ့အဖူလေးနော် exam မှာတွေ့ရတဲ့အဖူလေးကိုမှတော့ axillary buds လို့ခေါ်လိုက်တာ the buds that can be found in the leaf axil နောက်တစ်ခုက terminal buds terminal buds ဆိုတာကခုနပုံနေမှာဆိုလို့ရှိရင် apical buds နဲ့အတူတူပဲထိပ်ဖြားမှပေါက်နေတဲ့အဖူးလေးနော် the buds that can be found at the top of the main stems main stems ရဲ့ထိပ်မှလည်းတွေ့ရနိုင်တယ် and branches နော်အကိုင်းခက်တွေရဲ့ထိပ်မှလည်းရှိနိုင်တယ်ဘာအတွက်တောင်းရင်ကလည်းဆိုလို့ရှိရင် for elongation of plant အဲ့အပင်ရှည်လာဖို့အတွက်ကိုသူတို့ကတောင်းရင်ယူပေးတယ်နောက်တစ်ခုက growing points growing points ဆိုတာကကြတော့ the apices of the stem and root including their branches ပြောချင်တာကဒီ terminal buds နဲ့သဘောတရားအတူတူပါပဲ growing points ဆိုတာကနော်ဒီ stem နဲ့ root တွေရဲ့ apices ထိပ်လေးတွေနော် and their branches သူတို့ရဲ့အကိုင်းခက်တွေမှာရှိတဲ့ထိပ်လေးတွေအကုန်လုံးနေလေပါလဲဆိုရင် growing points ဘာလို့လဲဆိုတော့သူတို့ဒီ elongation of the plant ကိုတောင်းရင်ယူထားတာမဟုတ်လို့နောက်တစ်ခုက leaf အတော့ leaf ဆိုတာကသစ်ရွက်ပေါ့နော်သစ်ရွက်ဆိုတာဘာလဲဆိုရင်သူက expanded lateral outgrowth of the stem နဲ့ပ
เป็นสิ่งนี้ไปยอมมาช่วยลายอัตตะลีเว้ยเนาะแล้วช่วยเอากรุ๊ปเบอร์กูช่วยลายอัตตะลี arising at the note เป็นอันนี้ช่วยลายโน้ตอันนี้ประเด็น and possessing a bed in its exile ด้วย exile มา a pool ในชีวิตไม่เรามาว่า leave หรือเปล่าเรา typical leave มาประมาณอาทิตย์ตีเยอะมาอะไรไปเลย solution ละไม่น่าไปละไม่น่าสุราก็ที่ตีเยอะอัพยาไหลอยู่มาว่าละไม่น่ารู้ขอไหลจ้ะ expander leave plate เนาะตีเยอะอัพยาไหลปัจจุบันจากเซเลนดาสต็อกที่เอางานลีมาที่ปงในมารับเปลี่ยนเนาะที่เอางานลีมาเหนียวลีไปเหนียวลีมารับปัจจุบันลูกคนเซเลนดาสต็อกแล้วทุกคนก็สติปิวส์สติปิวส์สุราก็จะรู้เลยทุกเลทเรียลกรุ๊ตส์ at the base of the ปัจจุบันไอ้ปัจจุบันที่เอาลีมาทวนนี่แหละเลทเรียลกรุ๊ตส์ลีนักคุชิมะแล้วลีมารู้ว่าสติปิวส์ลูกคนLeaf ดีอ่ะ usually green ยาตัวอ่ะเป็นเส้นยาวชีเลยพารู้เลยส่วนใหญ่ due to the presence of the pigment chlorophyll chlorophyll โลกเรียนเชื่อที่สิ่งเหล่านี้จะจำมูลตัวที่เส้นยาวเป็นนี่เองเลยนี่เนาะ flower ตอนนี้เราเป็นบุหรี่ปอบเป็นยาเราใช่ไหมตัว branch to branch ไปอาการอีกแบบไปอาการนี้ส่วนใหญ่ stem เป็นสิ่งที่ยากพอหลายอาการอีกแบบทำให้ตัว highly specialized อธิบายได้อ่ะป้าตัวเลยส่วนใหญ่ modify for reproduction มีความบูดกูอธิบายได้สิ่งไปนี้เฉยๆ fruits and seed fruits and seed ก็ flower นี่มีเอาไปหลายระดับเนาะแล้ว fruits ตัวก็อธิบอกอธิสอบไปเลยส่วน mature ovary of the flower ป้าเมื่อไงนี่มีเอามาเป็นตัวฉลาดอยู่อุ่นเลยเฉยๆเนาะ mature ovary of the flower consisting of a fruit wall enclosing one to many seeds seed the seed อ่ะนี่พี่รอ seed อันใหญ่โอ้ตัวบาลูทายส์ enclosing สององค์ท่าละองค์ท่าเนี่ย fruit wall อันที่ไหนอย่างนี้ป่านนี้one seed ก็จะอุ่นมาเปรียบเหมือนส่วนแมงกูเตี้ยที่รู้หามีเตี้ยที่ส่วน seed the seed ไปไป many seed ก็จะรอเทียที่รู้หามี seed อันใหญ่ป่านนี้เนาะ now seedอซิซัวจ๋าเราพาเลยส่วนเนี่ย fertilize and mature ovule เนาะตัวอ่ะရှင်းမဲ့ပြီးတော့မျိုးအောင်ပြီးတော့တတိအောင်မှာရှင်းမဲ့လာတဲ့ ovule မျိုးဥလေးတွေကိုအမတို့က seed လို့ခေါ်လိုက်တယ်အဲ့တော့ seed ကနေပြီးတော့အပင်ပေါက်ပိုင်တယ် consisting of an embryo or two cotyledons and seed coat เนาะသူတို့ကိုအုပ်ထားပေးတဲ့ seed coat ဆိုတာလေးရှိတယ်ပြောလို့ရှင်ပါရှိမလဲဆိုတော့အဲ့ဒီမျိုးပွားဖို့အတွက် embryo လေးပါမယ်ဟုတ်ပြီเนาะနောက်တစ်ခုကplant types အဲ့တော့ plant types တွေကိုမှာတော့အပင်မျိုးစားတွေကိုဘယ်ပေါ်မှာမူတည်ပြီးတော့ခွဲလဲဆိုလို့ရှိရင်နံပါတ်1 nature of the stem and growth habit เนาะဒီပင်စည်ရဲ့ပုံစံရယ်ပြီးလို့ရှိရင်သူတို့ကြီးထွားတဲ့ပုံစံရယ်ပေါ်မှာမူတည်ပြီးတော့ခွဲတယ်နံပါတ်2က the land of life သူတို့ရဲ့တက်တမ်းပေါ်မှာမူတည်ပြီးခွဲတယ်နံပါတ်3က the habitat သူတို့ရဲ့အလေအထားပေါ့နော်ပောက်တက်တဲ့အလေအထားလေးဘယ်နေရာဒီမှာပောက်တက်လဲဆိုတာပေါ်မှာမူတည်ပြီးတော့ခွဲတယ်နံပါတ်4က the mode of nutrition သူတို့အစာအာဟာရဘယ်လိုမျိုးชูเลยဆိုတဲ့ပုံမှာမူတည်ပြီးတော့ခွဲတယ်။ Oh, plant types based on nature of stem and growth habits. အော်ဘာရှိမလဲဆိုလို့ရှိရင် trees သစ်ပင်အကြီးကြီးရှိမယ် shrubs သစ်ပင်အသေးလေးတွေနော်သစ်ပင်အသေးလေးရှိမယ် herbs ဆိုတာကကြတော့ခြုံပုံလိုမျိုးပေါက်နေတဲ့အပင်ကြီးရှိမယ်အော် tree ဆိုလို့ရှိရင်မှာတော့ woody plant နဲ့ with one main trunk ဖြစ်တယ်နော်အော်သွားပင်စည်အဓိကပင်စည်တစ်ခုရဲ့နဲ့ပေါက်နေတဲ့ပင်ကိုမှာရာ trees လို့ခေါ်တာ example mango တရက်ပင်ကုတ်ကိုပင်ကျွန်းပင်ပလောက်ပင်စတာတွေခေါ်တယ် shrubs shrubs ဆိုတာကတော့အပင်အသေးလေးတွေနော်အပင်တွေဆို medium size plant ပေါ့နော်အလေလက်လောက်ရှိတဲ့အပင်တွေ with many branches သူတို့မှာဘာပဲလဲဆိုအကိုင်းခက်တရားအများကြီးပါတယ် example က hibiscus ခေါင်ရံပန် croton shrubla rose nancy ဟုတ်ပြီနော်အဲ့ဒီအပင်တွေဒီပေါ်မှာhubs ကကြတော့ခြုံပုံကိုပေါက်တဲ့အပင်ကြီး plants with soft stem နော် plants with soft stem ဆိုတာကသူကပင်စည်ရည်လို့အလိုမျိုးတက်တက်မှတ်မှတ်ရှိမနေဘူးမရှိဘဲနဲ့သူကခြုံပုံလိုမျိုးပေါက်နေတာ example ပြောမယ်ဆိုလို့ရှင် tomato ခရမ်းချင်းအပင်လိုဟာမျိုး most grasses မြက်ပင်အများကြီးနော် canna ပုတ်တန်တရနဲ့အပင်ဒီမှာဆိုလို့ရှင်ပုံထဲမှာမြင်တောင်းပြထားပြီးဒါဒီ tree နော်ပင်စည် one main trunk နဲ့သွားမယ်။ဒါဒီ shrub branches တွေအများကြီးနဲ့နော်အပင်လေးပေါက်နေမယ်။ hubs ကကြတော့ခြုံပုတ်လိုမျိုးပေါက်တဲ့အပင်ခင်းချင်းတီးလိုဟာမျိုး။နောက်တစ်ခုက plants with weak stems. Plants with weak stems ကကြတော့သွားပါလေဆိုရင်ပင်စည်ကအရင်အကြီးကြီးမဟုတ်နေတာနော်။အကြီးကြီးမဟုတ်ပဲနဲ့
I'll get a penny. What am I promising? Blind bus. Blind bus, the ballets of one needs support for them to grow up right, you know. Through a bow, Gitwa lao, the palolas, support. How penny lure? Uma, thank how beside her a penny war is a major messenger, red then, same thing. Now to cook creepers, creepers, ragazaro, ye shall be, doadabe, no? Tree on ground, ye jiboma, doadare, creep around. Without growing upright, a bow, jim, lavin, and niji, or madino, the shallow bugger. Is a maybe a messenger, grasses to strawberries, to strawberry benedolution, a pimple pulley, niji, or madino. Creepers, not rather without that venue. Now the Kugazaro, plants distinguish according to the length of life. Through it, the dam of Mamuji, your quera. The dam of Mamuji, your quay resolution, by Shim Nesro, annuals, no? Annuals, ragazaro, short lived plants. Through a canalibe, needy. Produce flower and fruits within one growing season. No, Jadi, a cool dreamave, through the bamboini, a dinner new, topide, piloshin, juvio, jasidame. Examine, peas and pinks, bepini. By and years of bizarro, nakuzo, do I live for two growing seasons? No, growing seasons, naku, no, naka, nayadi, bot, nayadi, needy, or leafy shoots in the first season, but a mass jadi madra palace, a shrill lady in tolare, and produce flowers and fruits in second. No, do the yadi yabi solution, bamboo in a deed in a topi video, and then perish the raga, jaja, yasidora. No, is a major measure in gero uwa, cabbage, cobito. Now to cook up perennials. Perennials are that Nishigambins are to live for many years. Nitty and yai need it. Area shoots the passes and grow for many years. Pitino. A liboma do yare a bendy, palace win. Pass it can it not grow jitwari for many years. Nitty and yai do a jitwari. Examine your mess win. Mango, but that the yapinu, brabinu. Now the kuga plants distinguish according to the habitats. Ebo mamu di bi kwe ma le. Ruye li tao mamu di bi o kwe ma. Hydrophytes chime, xerophytes chime, mesophytes chime. Okay, no? Aro hydrophytes raga live in water or very wet soil. Right, she zai de a penny. She de ma pao de tamo mo en so su de ni ji ma pao de. Is a mezo in water lili za ben lu han yu. Xerophytes ka da she zao de a penny. Live in dry places. Ganaya lunia mi lima triya re. Is a me gatai za sha many acacia species su tu tana a penny. Mesophytes ka taro dehydrophytes ne xerophytes jaria grow between the two extremes of very dry and very wet. No, very wet. Ayan chao doi de niya li, ayan so so de niya li. Na ku jare ma, bao de abeo marwa, mesophytes lo kore. Eza me so yin peas, beans, and tomatoes, berry, kyan za di li. Now the kukazaro, plants distinguish according to the mode of nutrition. Through mikore asa ahara bongza moma mubi vio marwa kweme. Autophytes chime, parasites chime. Saprophytes, epiphytes, ne, insectivorous or carnivorous plants uyo, mamu kweare. Ro autophytes. Autophytes raga palezo yin, autozuro gorailo maina. All green plants that can manufacture their own food. Ruye gubai sao, gurai chelo nainari marwa autophytes lokore. Parasites raga zaro non green plants that can manufacture their own food. Hobino, a say yang moho de zamuru through the asamitan naimu depends on other organisms for nutrition. Through ye haradu, the tado de shiru ma mikuare. Is a me, daughter, shime. Saprophytes ka zaro live upon a dead organic matter. No, they be da organic disease or madruwa nere is a me fenzai mulu hanyu. Epiphytes grow attached to other plants. No, the cha a penny o me kubi o paware jitware abi me pet do not obtain food from them. Sa ahara ro mishu ra new so in mara palo kore so epiphytes so kore is a mega orchid tikwa penny solution. The cha a penny jovio sayare abi me a penny ani hara mishu. Is a devorous or carnivorous plant. Starja or tasa veni, bono, a tasa veni, through obtain their nourishment by feeding on basales or insects, no, pumwali new sabido, through a sahara ujuare, is a miss, send you, zuazaro, maru, a tasa veni, jamu, bono.
รอเราตุกูกะเดอะรูอันนี้ดีจังอยู่ไหมเนาะอันนี้มาสมมุติ the first root or the primary root ว่าใช่มั้ยไอ้ primary root ตัวอ่ะบาเลย develop from the root ดีกันเนาะไอ้ญ่าว่านี่ပြီးတော့มาปฐมาสงอนิญญาบ่เนาะอนิญญาเนี่ยญาเนี่ยนี่ပြီးတော့มาปฐมาสงถั่วละได้ root กูมาว่า first root or primary root โหลขอไล่ดิไอ้ first root or primary root ก็ပြီးတော့มาไอ้ตัวบาขึ้นละเลยสอ give rise to the main root อเป็นอดีตก็อนิขึ้นละได้ပြီးတော့มานอกไปมา later becomes the tap root เนาะ tap root ဆိုไอ้อนิถิ่บ่เนาะอนิအင်းလေးဖြစ်လာတယ်အဲ့တော့ branches of the primary root are secondary roots or lateral roots တဲ့နော်ဒါလဲဆိုရင်ဒီ primary root ကနေပြီးတော့မှဘေးကိုဖြားထွက်လာတဲ့အကိုင်းကလေးတွေကိုမတို့က secondary roots or lateral roots လို့ခေါ်လိုက်တယ်အဲ့ဒီ secondary or lateral roots တွေကဒီခုနကအညစ် radical ကနေပြီးတော့ပေါက်ထား primary root ကိုအကုန်လုံးကိုပေါင်းပြီးတော့ all these together form the ဘာဖြစ်လာလဲဆိုရင် taproot system ဆိုပြီးဖြစ်လာတယ်regions of the roots เนาะ regions ဒီပိုင်းရှိမလဲပေါ့အမြစ်တစ်ခုမှာဘလို့စိတ်ပိုင်းနေရှိလဲပြန်ခွဲထားလဲဆိုရင် root cap root cap ဒီ temple shape temple shape ဆိုတာကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်မတို့ခွက်ခွက်လေးပေါ့เนาะခွက်ဆိုတာကလက်ညှိုးထိတ်မှာမဟုတ်လက်ထိတ်မှာဆွတ်တဲ့ခွက်လေးအချုပ်တဲ့နေရာအပိုင်းမှာသုံးတယ် temple ဆိုတာเนาะအဲ့လိုမျိုးပုံစံမျိုးလေးရှိမယ်the cover the tip of the root เนาะအမြင့်ရဲ့ထိပ်လေးကို cover လုပ်ပေးတာတယ်အဲ့တော့ cover လုပ်ပြီးတော့ဘာလုပ်ပေးလဲ protect the delicate root tip เนาะအဲ့အမြင့်ထိပ်ကိုသွားကာကွယ်ပေးတယ် underlying green tissue renews the root gap that when worn out အဲ့ root gap လေးပျက်စီးသွားပြီဆိုလို့ရှင် underlying green tissue เนาะကြီးထွားနေတဲ့ tissue လေးညာနေပြီးတော့မှဘာလုပ်ပေးလဲအသစ်ပြန်လုပ်ပေးတယ်နောက်တစ်ခုက region of cell division of meristematic region cell division ဆိုတာဆဲပွားတဲ့ region ပေါ့နော်ဆဲပွားတဲ့ region ကိုမှာကနောက်တစ်မျိုးဘယ်လိုခေါ်လဲဆိုရင် meristematic region လို့လည်းခေါ်တယ်အဲ့တော့သူဒီအဓိကပါလဲဆိုရင် growing point of the root အမြင့်ရဲ့ကြီးထွားတဲ့အစိပ်ပိုင်းဖြစ်တယ်ဘာလို့လဲဆိုဆဲပွားတာကိုဆဲပွားတော့ကြီးထွားမယ် lies just above the root cap ဒီ root cap ရဲ့အပေါ်နားလေးမှာပဲရှိမယ် cells are dividing rapidly in this region ဘာလို့လဲ cell division ဆို region of cell division ဆိုတဲ့အတွက်ကြောင့် dividing ပွားမှာပေါ့နော်ဒီ region မှာ cell တွေပွားတယ်နောက်တစ်ခုက region of cell elongation ခုနကပွားတဲ့ cell တွေကဘာလို့ပို့လို့ဒီလဲဆိုရင်ရှည်ဖို့လို့ဒီအဲ့တော့အမြစ်တွေပွားတယ်အမြစ်တွေရှည်ထွက်လာဖို့အတွက်ဒီ region ကတောင်းယူပေးတယ် lies above the region of cell division ခုန cell division ရဲ့အပေါ်မှာရှိတယ် cells undergo enlargement particularly in length เนาะအဓိကအပြင်ရှည်လာတာပေါ့အဲ့ဒါကဒီ region မှာဖြစ်တာနောက်တစ်ခုက region of maturation or differentiation သူကခုနကတော့ရှည်လာပြီးပွားလာတဲ့ဆဲတွေကနေပြီးတော့မှ differentiate တယ်เนาะ maturation and differentiation ဖြစ်မှာရှင်းမဲ့ပြီးတော့မှသူကပွားကွဲပြားကုန်မှာပေါ့เนาะဘယ်လိုမျိုးကွဲပြားကုန်လဲဆိုရင် into various tissues of the primary root เนาะဒီအဓိကပင်မမြင့်ရဲ့လိုအပ်တဲ့တခြားသော tissue မျိုးမျိုးအနေနဲ့သူကကွဲပြားသွားမယ်ဒီ region မှာဖြစ်တယ်အဲ့ဒါအဲ့တော့ upper portion ကဘာထုတ်ပြီးလဲဆို producers တဲ့ numerous fine and thread like structures เนาะအချင်းမြင်နေတူတဲ့ thread like structures ဆိုအချင်းမြင်နေတူပြီးတော့ fine နူးညံ့တဲ့ညူးနူးညံ့တဲ့ပစ္စည်းလေးပေါ့နော်အများကြီးထုတ်ပြီးတယ်အဲ့ဒါလေးကိုမှတော့ဘာလို့ခေါ်လဲဆို root hairs လို့ခေါ်တယ်အမြစ်ပွားလေးတွေအမြစ်ပွားလေးတွေ as the root grows เนาะအဲ့ဒီအမြစ်ကြီးထွားလာတာနဲ့ညာ older hairsOlder hairs အရင်ပေါက်ထားတဲ့ a root hairs လေးတွေ time off ဖြစ်သွားမယ် and replace by new ones เนาะအစ်စ်နဲ့အစာထိုးမယ် root hairs they keep the swine firm around the roots เนาะဘာလို့ပေးလဲဆိုရင်ဒီ root hairs လေးတွေကဒီအမြစ်တွေညည်ကြီးမှာ firm around ဆိုတာညင်းနေအောင်ပြောတာเนาะညင်းနေအောင်တာဝန်ယူပေးတယ် and reduce erosion by wind and rain လေတွေတိုက်တဲ့မိုးတွေရွာတဲ့ဆိုလို့ရှိရင် erosion เนาะတိုက်စားမသွားအောင်လို့သူတို့ကနေပြီးတော့မှလုပ်ပေးတယ်အဲ့တော့ modified roots ပေါ့နော် modified roots ကဘာလဲဆိုရင်ပုံမှန်မဟုတ်ဘဲနဲ့ကွဲထွက်နေတဲ့အမြစ်တွေ။ဘာရှိနေဆိုရင် modified tap roots ကြီးမယ် modified adventitious roots ကြီးမယ်။ဒီအပိုင်းတွေကတော့များသောအားဖြင့်တမက်တန်တွေပဲမိရညာအတွက်ကြောင့်မလို့textbook ထဲမှာတော့အသေးစိတ်လေးရှင်းထားတယ်။အမားတော့ဒီလိုအပ်တဲ့အချက်လေးတွေပဲထုတ်ပြီးတော့ပြောသွားပေးမယ်နော်။အဲ့တော့ modified tap roots မှာဘာတွေပါလဲဆိုတာတော့သိရင်ရပြီ။ carrot ဥပါပါမယ် radish မုံလာပါမယ် sugar beet ဥနေပါမယ်။ modified tap roots ကဘယ်လိုမျိုးလဲဆိုရင်သူက flashing ဖြစ်နေတာပေါ့နော် flashing ဆိုတာကအသားထူပါ။ပုံမှန်အမြင့်တွေလိုမျိုးခုနဆိုလို့ရှိရင်ပြောတယ်လေ numerous
find and drag light stretchers หรือ hair ซีรีส์ปุ่มมันอาร์ตเนาะตัวนู้นเนี่ยมีเนาะไอ้ชิ้นเนี่ยนี่หนูမျိုးပဲเนาะအဲ့လိုမျိုးလေးပေါ့ဒါပေမဲ့ဒီမှာဆိုလို့ရှိရင် modify tab root မှာဆိုလို့ရှိရင်အညစ်တွေက flashy ဖြစ်နေတာเนาะ carrot တို့ဥပါတို့ပါလို့ဆိုလို့ရှိရင်ဥနီတို့ဥပါတို့အဲ့ဒါတွေဒီသူတို့ကိုယ်တိုင်ဒီအညစ်တွေဖြစ်တယ်เนาะအဲ့လိုဖြစ်နေတာ modify advantageous roots ကကြတော့ဘာလဲဆိုတော့ပုံမှန်မဟုတ်ပဲနဲ့ပေါက်နေတာပုံမှန်မဟုတ်ပဲနဲ့ပေါက်နေတာဆိုဘယ်လိုမျိုးလဲဆိုတော့ prop roots တွဲလောင်းကြနေတာဥပမာဆိုရင် banyan tree banyan tree ဆိုတော့ဟိုပါဘို့ညောင်မင်းနော်ညောင်မင်းလိုဟာမျိုးတွေ climbing roots အပေါ်တက်နေတဲ့အမြစ်တွေအဲ့တော့အပေါ်တက်နေတဲ့အမြစ်တွေဆိုရင်ဘယ်လိုပင်နေမှာတွေ့ရမလဲဆိုရင်ကွန်းပင်နေမှာတွေ့ရမယ် respiratory roots အဲ့ဒါမဲ့ jessia ရေကညွတ်ပင်လိုဟာမျိုးနော်အမြစ်ကနေပြီးတော့ respiratory လောက်ပေးတာ second roots of hastoria အဲ့ဒါမဲ့ daughter ရွှေနယ်နော် daughter ရွှေနယ်ဒီဘာလို့လဲဆိုရင်ခုနကငါပြောပြီးသားနော်သူကဟိုပါရာဆိုက်နော်အဲ့တော့သူဒီ second second ဆိုတာဆုတ်တာပေါ့နော်ဆုတ်တဲ့အမြစ်တွေရှိမယ်အဲ့တော့ Laurentus ကြီးပေါင်းပင်ပါမယ်ဒီမှာအဲ့တော့ functions of the root နော်အဲ့ဒီအမြစ်ရဲ့ functions တွေဘာတွေလုပ်လဲဘာတွေလုပ်လဲဆိုရင် encourage absorption နဲ့ food storage ဆိုပြီးတော့၃ပိုင်းလုပ်ပေးတယ် encourage anchor ကုတ်တွေထားပြီးတာဘာကိုကုတ်တွေထားပြရလဲ plant ကို firmly in the soil ညကြီးထဲမှာဒီအပင်ငြင်းညံ့နေအောင်လို့ကုတ်တွေထားပြီးတယ်အမြစ်တွေက absorptionabsorb water and minerals from the soil ဒီမြေကြီးထဲကနေရှားတဲ့ရေတွေနဲ့တက်တူတက်တူသူတို့က absorb ဆုပ်ယူပေးတယ် food storage store a certain amount of food နော်ဘာလုပ်ပေးသေးလဲဆိုရင်အစာတွေကိုလည်းတိုးလောင်ပေးသေးတယ်သူတို့က economic important စီးပွားရေးအရဘာကြီးပါလဲဆိုလို့ရှိရင်လည်း can be used as food နော်အစာတောက်နေနဲ့သူတို့ကဘာလုပ်ပေးလဲဆောင်ရွက်ပေးတယ်ခုနဆိုလို့ရှင် modify tap root လို့ဟာမျိုးပေါ့နော် modify tap root တွေဆိုလို့ရှင်ဥနီတို့ဥပါလို့ဆိုလို့ရှင်အမအစားလို့ရတယ်နော် amino use x food and source of several tracks တချို့အမြစ်တွေဆိုလို့ရှင်ဆေးမြစ်တွေနော်တိုင်ရင်းဆေးတွေ foreign နေရာမှာသုံးလို့ရတယ် then beet root is the chief source of sugar နော်တခြားရဖို့အတွက်ဆိုရင် beet root ကနေပြီးမှထုတ်လို့ရတယ်အဓိက in european countries အနောက်နိုင်ငံတွေမှာသုံးတယ်Many other plants are of medicinal importance เนาะคุณน่ะဒီမှာပြောသွားတယ်လို့ပဲပေါ့ဆေးဝါးတွေအတွက်လည်းသူတို့ကအသုံးဝင်နေတဲ့အော်နောက်တစ်ခုကပါလဲဆိုလို့ရှင် the stem pinsy pinsy ကသူက develops from the plumule of the embryo เนาะ plumule ဆိုတာအညောင်လေးမတို့ပဲကြီးစီလိုဟာမျိုးမှာဆိုလို့ရှင်မြင်သားတယ်ပဲကြီးစီမှာအညောင်လေးအတက်ကလေးအရင်ထွက်တာမိမိကပဲကြီးပင်ဆိုင်ပူရယ်ဆိုရင်ကြည့်မယ်အဲ့ဒီအညောင်လေးထွက်လာတယ်အဲ့ဒီအညောင်လေးကနေပြီးတော့မှအင်းစီထွက်လာတာเนาะအဲ့ဒါဥမာက plumule of the empire အဲ့တော့သူကဘာထုတ်ပြီးလဲဆိုရင် produce the leaves and flowers เนาะအဲ့ stem pinsy ကနေပြီးတော့မှအရွက်တွေပန်းမွင်တွေထွက်တဲ့ shoot system မှာအဲ့ဒါကြောင့်မို့လို့ဥမာက shoot system မှာဘာပြီးပါမယ်ဆိုရင်ဒီ stems သူကိုယ်တိုင်ပါမယ်သူထုတ်ပြီးလိုက်တဲ့ leaves တွေ flowers တွေ branches တွေအကုန်ပါမယ်เนาะ normally ပုံမှန်အားဖြင့်ဆိုလို့ရှင်တော့ pinsy ဒီ slender and upright အော်ပင်စီကဝိုင်းဝိုင်းလုံးလုံးနဲ့အပေါ်တက်တာညားတယ်နော် normally ပုံမှန်ဆိုရင်တော့တော့ခုနပုံမှန်လို့ပြောရတာမျိုးပုံမှန်မဟုတ်တဲ့ modified stems တွေရှိမှာပေါ့ဟုတ်တယ်နော် modified stems ဆိုတာဘယ်လိုမျိုးလဲဆိုရင် runner နော် runner ဆိုတာကညင်လျှောက်ပင်တွေမှာတွေ့ရတဲ့ example grasses to strawberry တို့အဲ့မှာဆိုလို့ရှင်ပင်စီတွေဒီလို runner နော်လို့မြေကြီးပေါ်မှာဒီလိုညင်လျှောက်ပင်တွားတွားပြီးပေါက်မှာနောက်တစ်ခုက twinner twinner ဆိုတာကတော့လိမ့်လိမ့်ပြီးတော့တက်တဲ့ဟာတွေနော်လိမ့်လိမ့်မျိုးပောက်တဲ့ပင်စီရှိရယ် example ကကစွန်ပင်လိုဟာမျိုး dendritic fiber နော် dendritic fiber ဆိုတာလည်းအဲ့လိုပဲသူကဘူးပင်မှာတွေ့ရတယ်ပင်စီ lichen က example ချင်းစားချင်းပင်လိုဟာမျိုး juber example potato phylloclade example cactus နော်ဒီ modified stems တို့ modified root တို့ကတမတ်တန်တွေအတွက်နာမည်တွေလောက်တည်ရင်ရပြီနော်နောက်တစ်ခုက function of the stem အဲ့တော့ပင်စီက function ကြီးလုပ်လဲပေါ့ပင်စီဒီ support လုပ်ပေးတယ်တပင်လုံးကိုသူကထောက်ပံ့ပေးထားတာเนาะ main trunk supports the whole plant တပင်လုံးကိုထောက်ပံ့ပေးထားတာ branches တွေက bell leaf flowers fruits and emergences emergences ဆိုတာအတက်အလက်တွေเนาะအဲ့အတက်အလက်တွေကိုတည့်ရွက်တွေတန်းဝင်တွေအသီးတွေအကုန်လုံးဒီ main trunk ကပဲ supports ပေးထားတာin condition condition ဆိုတာကတော့တည်ယူပို့ဆောင်ရေးလုပ်ပြီးတယ်။ဘာတွေကိုတည်ယူပို့ဆောင်ပြီးလဲ contact water from the root to all the area buds နော်ရေကိုမဟုတ်အပင်ရေလားအမြစ်ကိုပဲလောက်လားအဲ့ဒီအမြစ်ကနေပြီးတော့မှရေကိုတခြား area buds နော်လေပေါ်မှာရှိနေတဲ့အစိပ်ပိုင်းကြီးအကုန်လုံးကိုပင်စီကနေတဆင်းပို့တယ်။နောက်တစ်ခုက contact food manufactured by the leaves to the other buds နော်
อสาชะดาก็พยายามฉะเลยส่วนตีเหยื่อก็ฉะดิบาลุเลยส่วนคลอโรฟิลล์ชีอ่ะตีเหยื่อมาชีอ่ะบ่รู้อะแล้วไอ้ตีเหยื่อก็นี่ภิ้วฉะไล่ได้อสาริโหตะช้าใส่ไปนี่อุช่าเอาหนูเลยดิเป็นเสียนี่ตะเซ็นเลยปูว่าเลย economic importance ซีวายยาอ๋อบลูต้องเลยซีวายยาบลูต้องเลย solution ตัว bamboo wire most important materials among several ทุกอย่างเนาะว่าเป็นเนี่ยนี่เว้ยต้องนะแล้วตัวคู่ก็ best timber ติอันนี้เนี่ยต้องเลยตัวต้องหูยาเลยอุมาเป็นเส้นอิงอิงกระดูอิงกันเนี่ยเนาะไอ้อะไรดิไอ้เป็นเนี่ยเป็นสิ่งที่มาติอันนี้เนี่ยต้องรู้เอาไงแล้วตัวคู่ก็ stems of jute produce important fibers เนาะอันนี้นี่ทบไปเลยเป็นอะไรส่วนชอบเป็นโลหะมีคงชอบเป็นโลหะมีอะไรอยู่มั้งมาอันนี้ทบไปเลย stems of sugar cane จำเป็นอะไรอยู่มั้งจะจ้าทบเลย make juice from rubber trees produce rubber เนาะ rubber trees ก็อะไรอยู่มั้งเป็นสิ่งอะไรอยู่มั้งทอดละเลยชิ้นนี้เนาะโน่นลุงอยู่ชิ้นพิบๆนี้อะไรอยู่ rubber ทบเป็นอย่างมาตรงนี้แล้วเอาคู่ว่าไปเลยส่วน the leaf ปอนะติยวติยวมาโซลูชันยังส่ง parts of a leaf กูพยายามเลยแล้วติยวมาไปสิไปนี่ไปเลยถ้าคุณมาใช่ส่งมาเลยมาเปลี่ยนไปเป็น leaf play on the minor ไปเนาะ stew ไป steep use ไปแล้ว leaf play on the minor ส่วนไปเลยส่วนเปลี่ยนไปได้ expander portion พยายามเลยไอ้พยายามกูมาว่า leaf play on the minor ดูคอย green เส้นยาวผิดเด็ก thin and flat ปะปาลีเนี่ยเป็นยาลีผิดเด็ก sorry แล้ว has not more of veins เนาะไอ้มาบาลีชิมเลยสูตรชิม veins อโจลีเนาะอโจลีไอ้ตีอยู่มามาเรียนนี่ยาละทีอาชิมเลย petiole petiole สายจาระ stalk of the leaf ที่เด็ก corners the lamina with the stem บาลูวิลเลอร์สูตรชิม petiole ดีไอ้คุณมาบาลามายนาตีอยู่อัพยาในนี้ก็ stem เนี่ย corners เฉยไปเลย usually cylindrical เนาะยาตัวอัพยาเนาะตัวที่ป้าปงสันนี่ชิมเลยส่วน cylinder ปงสันนี่ชิมเลย sometimes flattened ขาดลีมาเราอัพยาในกันเลยบ่steep use steep use นี่ก็บาลูบีเลยส่วนเนี่ย protect the leaf one เนี่ยเนาะอันเป็นไม่ยิ่งแม่เกี่ยมาตีอยู่ในไม่ยิ่งแม่เกี่ยมาตัวบาลูบีเลยส่วนไอ้ตีอยู่ในอุปโภคก้าวไปเลย protect the bud in its exer เนาะ exer มาชิมเลยอัพพูเรียวเลย steep use เลยอะไร protect ลงไปเลยแล้ว finishing finishing สุดละที่บาลูส์บอกมามาเลยอัจจอลีบอกตีอยู่มาปานี้อัจจอลีอัจจอลีเดี๋ยวจะมีโซลูชันตัว unique state of permanent finishing ใช่ไหม multiple state of permanent finishing ใช่ไหม unique state of permanent finishing ตัวเป็นอะไรส่วนใหญ่ often originate from a single distant midrib นะ next time อ่ะปงไปปงมาโซลูชันปูไปติดได้เนาะเลยมาเลยอยู่ไหนอยู่เรียนอยู่ประมาณแบบจมูกจอลีชาถั่วเนี่ยเราออกมาว่า unique state of permanent finishing เราขอเลยแล้วไอ้ unique state มามา reticulate permanent finishing เนี่ย parallel permanent finishing ဆိုပြီးတော့နှစ်မျိုးပြန်ခွဲတယ် reticulate permanent finishing ဆိုတာကဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီလို distant midrib မှာဒီလိုဒီလိုဒီလိုနော်အဲ့လိုမျိုးလေးစောင်းလိုက်လေးထွက်နေရဥပမာပြောမယ်ဆိုရင်တရရရလိုဟာမျိုးပုံနဲ့ရိတ် adjustment နော်ဆက်ဖဲရွက်တွေအဲ့ဟာတွေဆိုလို့ရှိမှာတော့ reticulate permanent finishing လို့ခေါ်တယ်နောက်တစ်ခုက canna banana canna banana ဆိုတာကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင် parallel ပေါက်နေရဒီ mid rib ကနေပြီးတော့မှဒီလိုအပေါ်ဒီလိုတစောင်းမတက်ပဲနေဒီလို parallel လေးပေါက်နေရအဲ့ဒါကိုအမှားရော parallel permanent finishing banana ငါပြောရွက်တွေဆိုရင်တိတ်ကပါတယ်နော်နောက်တစ်ခုက multiple state of permanent finishing တော့ကြောင့် three or more equally prominent veins အဲ့သူ့မှာရှိတဲ့အကျော်လေးကဘာဖြစ်နေလဲဆိုရင်တချောလေးမဟုတ်ပဲね၃ခုကနေ၃ခုနဲ့၃ခုထပ်ပေါ့နော်အဲ့လိုမျိုး prominent veins ထင်ရှားတဲ့ vein တွေရှိနေရအောင်မှာ multiple state of permanent လို့ခေါ်တယ် example urina carcinoid vein pump tamen လို့ပြောလို့တော့ modified leaves တွေပေါ့နော် modified leaves ဆိုတာကပုံမှန်ရွက်နဲ့မတူဘဲနဲ့ထူးခြားနေတဲ့ရွက်တွေပါရှိမှာဆိုရင် false trunk or supporting leaf sheets example banana နော်ငါပြောရွက်ဆိုလို့ရှိရင်အမတို့အကြီးကြီးပဲနော်သူ့ကြည့်လိုက်လို့ရှိရင်ပင်စည်နဲ့တူတယ် false trunk နော်တကယ်တော့ပင်စည်မဟုတ်ဘူးအဲ့လိုဟာကြီးရှိမယ် buoyancy by leaf floats buoyancy by leaf floats ဆိုတာကရေပေါ်မှာပေါ်နိုင်မှုအတွက်နော်လှုပ်ပေးတဲ့ leaf floats လေးရှိမယ်အဲ့တော့ရေပေါ်မှာပေါ်ဖို့ဆိုရင်ရေထဲမှာပေါက်တဲ့အပင်ပေါ့ water hyacinth ပေးတာပင်လိုဟာမျိုးနောက်တစ်ခုက insectivorous or carnivorous plants တွေမှာတွေ့ရတဲ့အပင်ဒီအဲဒါတွေကနာမည်တွေသိရပြီเนาะ pitcher plant example nepenthes sancho drosea venus flytrap downy bladderwort urticaria เนาะအဲ့ဒါတွေသိရပြီ
เป็น bryophyte เลยใช่ไหม water storage leaf เนาะชีติงเนี่ยเป็น food storage leaf อาศัยติงเนี่ยอยู่ได้ใช่ไหมชีติงเนี่ยอยู่ส่วนใบเดียวส่วน sensorvia sensory กระมังรูหามิวอาศัย store ลงท่าส่วนเนี่ย onion จะต้องเนาะจะต้องอยู่รูหามิวเราดูคู่กับ functions of the leaves เนาะเป็นยัง function ในใบใช่เลย oh sorry อยู่ยัง function ในใบใช่เลยบ่เนาะอยู่ดีคุณอาชีวมารียาเปียวปีตัวบีคลอโรฟิลล์ปาร์เรตัวจามูลูฟอโตซินเทซิสนี่ยังจะต้องมีรอสารชั้นไหนเนี่ยแล้วฟู้ดแมนูแฟชั่นลูบีเดย์เอ็กซ์เชนออฟแก๊สเนาะไอ้ติ้งยามาปาร์เรปากลีดไอ้ปากลีดมาเราปาร์เรคอลเลนเซนสโตมาตาลูคอร์ไอ้สโตมาตาลีดีกันในปีออกมาแก๊สเดียวเอ็กซ์เชนลูบีเดย์ปาร์เรลูบีเลสโลชันดีกันเราออกซิเจนเราทบปีเดย์คาร์บอนไดออกไซด์กูตูชูตัวเนี่ยนอกจากคู่กับ respiration respiration จะต้องต่อ convert the potential energy to kinetic energy เนาะ potential energy ในนี้ได้ส่วนเองของ kinetic energy อายุส่วนเองที่เอาไปเปลี่ยน various physiological processes ที่ว่ากันมาที่สิ่งนี้สามารถพูดถึงกูดาวน์อยู่ไปได้ transpiration จะว่าการจะ loss of water เช่นกูไปที่ resolution loss of water เราจะว่าเนาะมาดูดีมาส่วนช่วยถอดปุ่มเซนิวบ์แล้วกู from the surface of theแล้วเนาะ LED ตัวนี้ประโยชน์มาอเปียนี้ประโยชน์มาชีวิตส่งชมหมดก็ที่ตัวกันนี้จะเสร็จตัวเลยเราที่มาโซลูชันบานาน่าลีฟเนาะบานาน่าลีฟที่โซลูชันมาดูแล first time ของมือตัวจีจีไปโซลูชันที่มา finishing ลีดที่ parallel เป็นใน finishing ลีดที่เป็นยาวตัวยามะแต่ที่ water hyacinth ที่มา leaf ลีดตัวเนาะแล้ว buoyancy by leaf flows เนาะที่ตัวเอติวกลีดอะ buoyancy ลงไปละอาจารย์เราอินเสิร์ตในฟูรัสของปานิฟูรัสแพลนส์อัตราสาเป็นนี่เราอีโคโนมิคอิมพอร์แตนซ์ซีพายยาดีเตยดีอาบลูจูบิวเล่โปรไฟล์เฟจิเดบัสมารูซานีเดฮินดีเฮียดีดีเตยดีอานี่เป็นยาละอีกอย่างหนึ่งเป็นเช่นคาบิชชิมาวกมอนยาคอบิโรดูชิมาวยาดูเนาะกมอนยาดูEconomically and medicinally important products are derived from the leaves of many other species. The chart of saber winnet, no saber winnet, see why ya she pare, this is here, le, amaru, the chart species diga ni biyo ma, ashwa diya ni biyo, tobi le, no, how to do it.တော့ဒီ chapter 1ဒီညာတော့ဖြစ်တော့တမတ်ချက်မြင်မိတာညာပါတယ်ပုံတွေကတော့ label တွေရော passport ထဲမှာပါတဲ့ပုံတွေကို label တွေရောပုံဆွဲတာတွေရောဖြစ်နိုင်မယ်ဆိုရင်တော့ဂျင်းထားပေးစီခြင်းမှာ label ရတော့မဖြစ်မနေဘောเนาะပုံဆွဲတာကတော့ဖြစ်နိုင်မယ်ဆိုရင်ဂျင်းထားပေးစီခြင်းတယ်เนาะကျွန်တော်ကတော့ဟိုစာရီကတော့မှာအခုပြောသွားတာလေးတွေကတော့တရားတည်ရမယ်ဂျန်နဲ့ modify root to modify leaf to modify stem ကတမတ်တန်အတွက်တည်ထိုင်ရပါပြီကျေးဇူးတင်ပါတယ်